ပြထားတဲ့အတိုင်းငေတောင်းလိုက်ပါရင်းနှီးခက်တွေကျောင်းသားများအတွက်မရှိမဖြစ် Say right မြန်မာဘာသာပြန် software ကိုညွန်ပြလူပါတီဘာသာစကားတစ်ခုကိုကျွမ်းကျင်လိုက်အောင်ဘယ်လိုလေ့ကျင့်မလဲဒီ software မှာပါတဲ့အသုံးအနှုန်းတွေကစကားရေးပြရေးတော့များများနာထောင်အထက်ထက်အခါခါဖတ်ပေးခြင်းဖြင့်လက်တွေအသုံးချနိုင်မှာဖြစ်ပါတယ်ပြထားတဲ့အတိုင်းငေတောင်းလိုက်ပါရင်းနှီးခက်တွေကျောင်းသားများအတွက်မရှိမဖြစ် Say right မြန်မာဘာသာပြန် software ကိုညွန်ပြလူပါတီဘာသာစကားတစ်ခုကိုကျွမ်းကျင်လိုက်အောင်ဘယ်လိုလေ့ကျင့်မလဲဒီ software မှာပါတဲ့အသုံးအနှုန်းတွေကစကားရေးပြရေးတော့များများနာထောင်အထက်ထက်အခါခါဖတ်ပေးခြင်းဖြင့်လက်တွေအသုံးချနိုင်မှာဖြစ်ပါတယ်Bye, children. Be good for Mommy while I'm away. Bye-bye, Daddy. We'll miss you. Goodbye, Dad. It was good of you and Mom to come to the airport and see me off. So long, Ben. Have a good trip. Bye, Tom. It was good of you to give the kids and... Bye, children. Hello everyone, I'm Jane and this is Peter, my fiancé. Where's John, our host? Hello, Jane. My name is Amy, and this is my boyfriend, Mike. John's in the kitchen getting some more wine. Hi, Jane. I'm Jack. Pleased to meet you both. How do you know John? We were at university together. He's one of my oldest.ကျွန်ုပ်ရဲ့ channel လေးကိုတိုက်နှစ်သက်တယ်ဆိုရင် subscribe လုပ်ပေးပါ